ထောက်ချခံဆူဒန်တမရအိုဘာအယ်အာရှာကိုထောင်1984ခုနှစ်အစ္စလာမစ်ကျောထောက်နောက်ခံပြုတဲ့စစ်အာဏာသိမ်းမှုနဲ့အင်ကာနေမှာတရားရုံးတင်စစ်ဆေးကြားနာပါတယ်။ခါတုံမျိုးကတရားရုံးမှာခုလိုတမရဟောင်းဘာရှာကိုတရားရုံးတင်စစ်ဆေးမကြားနာခဲ့လုံခြုံရေးတပ်တွေဖြန့်ကျက်ထားတာနဲ့အတူရင်းထောက်တွေတရားခံဘက်ရှိနေရတဲ့ဆွဆွဲခံမိသားစုအဖွဲ့ဝင်တွေစုယုံရောက်ရှိနေတာကိုတွေ့ရပါတယ်။ပြီးခဲ့တဲ
တရားရုံးတင်စစ်ဆေးကြားနာတာပါ အသက် 86 နှစ်အရွယ်သမ္မတပါရှားဟာအကျင့်ပျက်ချဆောင်းမှုနဲ့အပြစ်ရှိကြောင်းစီရင်ထားခံရပြီးအရှေ့လယ်ပိုင်းမှာအာဏာကျဆုံးရတဲ့နောက်ဆုံးသဘောထားတင်းမာသူလည်းဖြစ်ပါတယ် ဝင်းကျောက်စာတက်အယ်မာဟဒီရဲ့ဒီမိုကရေစီနှိကြရွေးကောက်ခံဆွေရထန်ကနေထောင်၉၈၉ခုနှစ်မှာစစ်အာဏာသိမ်းခဲ့ရမှာအပြစ်ရှိကြောင်းစီရင်ခံရရင်ဘာရှားအနေနဲ့တည်ထန်ချမှတ်ခံရမှာဖြစ်ပါတယ်။ဆူဒန်မှာတော်လည်ရေးနောက်ပိုင်းအသွင်ပြောင်းဆွေရကနိုင်ငံတကာနဲ့အပြေးအဝဆက်သွယ်မှုပြန်ရရေးအတွက်ပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်တွေကိုဆောင်ရွက်နေချိန်မှာဘာရှားနဲ့အတူဆွဆွဲခံ၁
တိုက်ပွဲတွေနဲ့ဆက်ဆက်တဲ့စစ်ရာဇဝတ်မှုနဲ့လူမျိုးတုံးသက်ဖြတ်မှုတွေကိုအမှုရင်ဆိုင်ဖို့ဘာရှားကိုနိုင်ငံတကာရာဇဝတ်မှုခုံရုံးစီလွှဲပြောင်းပေးမယ်လို့ဆူဒန်နိုင်ငံကကတိပေးထားတာလည်းဖြစ်ပါတယ်။အာရက်ကဘာရဲ့ခေတ်သစ်တမိုင်းမှာအာနာသိမ်းမှုကြိုးကင်သူတို့ကိုတရားရုံးတင်ကြားနာစစ်ဆေးတာဟာဘာရှားကပထမဆုံးပဲဖြစ်ပါတယ်။စစ်အာနာသိမ်းမှုရဲ့နောက်ွယ်ကအမန်တကယ်ကြိုးကင်သူဖြစ်သတ်မှတ်ခံရတဲ့ဟက်ဆန်တူရာဘီဟာ2016ခုနှစ်မှာတည်ဆုံခဲ့တာဖြစ်ပါတယ်။အခုစစ်ဆေးကြားနာမှုဟာဖွဲ့စည်းပုံအခြေခံဥပဒေစနစ်ကိုဖျက်ဆီးဖို့စ조사သူတိုင်းအတွက်သတိပေးချက်ဖြစ်ပါလိမ့်မယ်လို့အမှုကိုတရားရုံးတင်နိုင်အောင်ဆောင်ကျဉ်းခဲ့သူတွေကတူဖြစ်တဲ့ရှေ့နေမိုအက်စ်ဟာဒရာကပြောပါတယ်။ဒါဟာဆူဒန်ရဲ့ဒီမိုကရေစီအတွက်ဘေးကင်းဖို့ဖြစ်တဲ့ဆူဒန်မှာအင်အားသုံးပြီးအစိုးရတရက်ကိုဖျောက်ချတဲ့ခေတ်ကုံတော့ဖို့ဖြစ်တယ်လို့ကျွန်တော်တို့မျှော်လင့်တယ်လို့သူကပြောခဲ့ပါတယ်။